စကားလေးကတော့အင်တာပိုအေဂျင့်တယောက်ကိုအီတလီမာဖီးယားကိုင်းကဒဇက်ခံအဖြစ်ဖန်ထားတာကိုပြသထားပါတယ်။အဲ့ဒီအချိန်မှာဖီးယားကအေဂျင့်ကိုသူ့ကိုလဲစားရတဲ့လုပ်ဖို့ကင်ဖက်တဲ့နေရာကိုထုတ်ဖို့ခိုင်းခဲ့ပါတယ်။ဒါပေမဲ့လည်းအေဂျင့်ကတော့အချက်လက်တွေကိုထုတ်ပြောဖို့ငင်းဆိုခဲ့ပြီးမာဖီးယားတစ်ထေစာဘီယိုကိုဒရထွက်စီပါတယ်။မာဖီးယားတထေကစိတ်ပြတ်သွားလျက်အေဂျင့်ရဲ့လက်ချောင်းတွေကိုဖျက်ခိုင်းလိုက်ကာဆက်ပြီးနှိပ်စက်မယ်လို့ပြောပါရင်းဝေဒနာကိုကြားရှိဒီမခံနိုင်တော့တဲ့နောက်အေဂျင့်ကသူတို့ရှာဖွေနေတဲ့သူ့ရဲ့အပေါင်းအသင်းတွေဟာဘာပူကလီယာမြို့မှာရှိတယ်လို့နောက်ဆုံးမှဖွင့်ပြောလိုက်ရပါရင်းအဲ့ဒါကိုတိပြနောက်မာဖီးယားခေါင်းဆောင်ဆာဘီယိုကအေဂျင့်ကိုချက်ချင်းပဲတတ်ပြပါရင်းတလားအကြမှာတော့ဟင်းရွက်ဆိုင်တစ်ဆိုင်မှာအချိန်ပိုအလုပ်ဆင်းနေခဲ့တဲ့ကာရီနာဆိုတဲ့ကလေးတယောက်အမိတခုလက်စီကိုမြင်ကွင်းကပြောင်းသွားပါရင်းကာရီနာကစီးဆွဲခဲ့ဖူးပြီးအောင်မီမီနဲ့ကြော်လွားနိုင်ခဲ့သူဖြစ်တဲ့အကြောင်းကိုလည်းတည်ရပါရင်းမကြခင်မှာပဲကာရီနာဟာအရင်ကသူမလိုပဲဆေးဆွဲခဲ့ဖူးတဲ့တငယ်ရှင်တယောက်စီကနေဖုန်းလက်ခံရရှိခဲ့ပါရင်းသူမရဲ့တငယ်ရှင်ကသူမအရင်ကအကျွေးဝေးအတွက်ကုန်တယ်တယောက်စီကနေနောက်ဆက်ခံနေရတဲ့အကြောင်းရှင်းပြပါရင်းအဲ့ဒါကိုကြတော့ကာရီနာကလည်းသူ့တငယ်ရှင်ကိုလာမမှုစောင့်နေဖို့ပြောလိုက်ပြီးချက်ချင်းပဲအချင်းပိုအလုတ်ကနေထွက်သွားကအပြေလွှာတွားတွေ့လဲပါရင်းသူမရောက်သွားတဲ့ခါမှာတော့ကာရီနာကသူမရဲ့တငယ်ရှင်ကိုအထိတ်တလန့်အခြေအနေနဲ့တွေ့လိုက်ရပြီးစိတ်တည်ငြိမ်အောင်ကြိုးစားပေးပါရင်းမကြခင်မှာပဲရှားလို့ခေါ်တဲ့ရောင်းတဲ့သူပေါ်လာခဲ့ကသူ့တငယ်ရှင်ရဲ့အသိကအကျွေးဝေးအတွက်ပေးခိုင်းလိုက်ပါရင်းအဲ့ဒီအပြင်အကျွေးကအတိုးကလည်းတိတိတတကိုတက်နေခဲ့ပါပြီးအဲ့ဒါကိုကြတော့ကာရီနာကသူ့တငယ်ရှင်ကိုအသေးအံကူညီဖို့ကြိုးစားပေးမဲ့သူတို့ရဲ့ပိုက်ဆံထားမှလောက်တဲ့အတွက်သူမအမေရဲ့လက်စုပ်ကိုပါရှားကိုပေးလိုက်ပါရင်းနောက်ဆုံးမှာတော့ရှားကကာရီနာတငယ်ရှင်ကိုလွတ်ပေးလိုက်ပြီးသူမရဲ့အကူအညီအတွက်အယံကိုကျေးဇူးတင်နေခဲ့ပါရင်းအဲ့ဒီနောက်ကာရီနာကလည်းနှုတ်ဆက်လိုက်ပြီးတော့အချိန်ပိုအလုပ်ကိုပြီးအောင်လုပ်ဖို့ဟင်းဝက်ဆိုင်စီပြန်သွားခဲ့ပါရင်းဆိုင်ကိုပြောင်းတော့အတီးရွက်တဲ့လီဒါနဲ့ထုတ်ပိုးတာဝေးအပါအဝင်သူမအလုပ်ကိုမမြန်ပြီးအောင်လုပ်ပါရင်းခဏနေတော့အားလေးရမှာအလဲလာဖို့စီစဉ်ထားတဲ့သမီးဖြစ်သူစီကနေဖုန်းဝင်လာပါရင်းသမီးဖြစ်သူကသူမရဲ့ခင်မွန်ဟောင်းနဲ့အတူနေတာဖြစ်ပြီးအခုခါမှာဆိုရင်သူမအမေကိုတွေ့ရှင်တဲ့အကြောင်းလည်းပြောပါရင်းသူမသမီးကမနေ့ဖျံမနေ့9နိုင်မှာလေးစိတ်ကိုရောက်မယ်လို့ပြောလိုက်ပြီးကာဝီနာကိုသူမအားနောက်မကျဘဲနဲ့လာခေါ်ခိုင်းပါရင်းဒါကိုကြတော့ကာဝီနာကလည်းမနေ့9နိုင်မတိုင်ခင်လေးစိတ်ကိုရောက်ပါမယ်လို့ကတိပေးပါရင်းနိုင်အနေငယ်ကြပြန်တော့ကာဝီနာကအမိုက်တွားပြစ်နေတော့မှပဲပြစ်ခတ်မှုမှပါဝင်ပတ်သက်နေတဲ့ဓမြတယောက်ကိုမတော်ဆတွေ့လိုက်ရပါရင်းကာဝီနာကမပါဝင်ရှင်တဲ့အတွက်ကားတဲကိုအမြန်ဆုံးဝင်ပြီးအခင်းဖြစ်တဲ့နေရာကနေအချိန်ပြည့်ပြည့်နဲ့ထွက်သွားခဲ့ပါရင်းဓမြကဘာမျက်မျက်တက်တီးကိုမှမထားခဲ့ရှင်တာကြောင့်ခိုးယူထားတဲ့လက်ဆွဲကိုယူပြီးကာဝီနာအနောက်ကိုအမြန်ဆုံးလိုက်ခဲ့ပါရင်းခဏကြာမှပဲဖမ်းမိသွားခဲ့ကကာဝီနာရဲ့ကားထဲကိုဝင်နိုင်ခဲ့ပြီးတော့ဒီနေရာကနေချက်ချင်းမောင်းထွက်သွားခိုင်းလိုက်ပါရင်းအဲ့ဒီအချိန်အရင်ကခိုးလာခဲ့တဲ့လက်ဆွဲအိတ်ကလည်းမီးလောင်ပျက်စီးသွားတာသိလိုက်ရပါရင်းလမ်းမှာပဲကိုဘက်လို့ခေါ်တဲ့အဲ့ဒီဓမြကကာဝီနာကိုသူ့ရဘိုက်ကဒဏ်ရာပြင်းထန်တဲ့အတွက်ဈေးဆိုင်ကိုမောင်းခိုင်းလိုက်ပါရင်းချင်းချောင်းမှုအောက်မှာပဲကာဝီနာတယောက်လိုက်နာဖို့ကလွယ်ပြီးရွေးရှည်စရာမရှိတော့ပါဘူးဈေးဆိုင်ရှိကိုရောက်တော့ကိုဘက်ကကာဝီနာကိုလိုအပ်တဲ့စေဝဝေဝေဖို့အတွက်ညွန်ကြားလိုက်ပြီးအဆက်အသွယ်မပြတ်ဖို့အတွက်ဆက်သွယ်ရေးကြိယာတစ်ခုလည်းပေးလိုက်ပါရင်းဈေးဆိုင်ထဲကိုရောက်တော့ကာဝီနာကကိုဘက်ဆက်သွယ်ရေးဆက်ကနေတဲ့စိတ်ညွန်ကြားတဲ့အတိုင်းဈေးဝေးအမြန်ဆုံးကိုဝယ်ပါရင်းအဲ့ဒီအခါမှာပဲကိုဘက်ဟာအန်ဒီရဲ့ဖြစ်အောင်မကြိုးစားဖို့အတွက်ကာဝီနာကိုတနက်နဲ့ဆက်ချိန်ထားခဲ့ပါရင်းကာဝီနာအန်ဒီရဲ့ရှိနေတဲ့အကြောင်းဈေးဆိုင်ကလူတိတဲ့အခါမှာတော့ကူညီဖို့ကြိုးစားခဲ့ပါရင်းတစ်ချိန်တည်းမှာပဲကိုဘက်ကဈေးဆိုင်ကိုတနက်နဲ့ပြစ်ခတ်ခဲ့ပြီးတော့ကာဝီနာကိုဈေးနဲ့ချက်ချင်းပြန်လာဖို့အမိန့်ပေးပါရင်းမလိုက်နာဘူးဆိုရင်ကာဝီနာကိုဈေးဆိုင်မှာရှိတဲ့လူတွေကိုပါတတ်ပြစ်မယ်လို့ချိန်ချောက်ခဲ့ပါရင်းကားစီကိုပြန်အောင်တော့ကာဝီနာကသူတို့ဘယ်သွားမှလဲလို့မေးလိုက်တဲ့အခါမှာကိုဘက်ကသူ့ရဲ့ဘိုက်မှာရှိတဲ့ဒဏ်ရာကိုကုတဖို့အတွက်သူမရဲ့နေရာကိုတွားခိုင်းပါရင်းအဲ့ဒါကိုကြတော့ကာဝီနာကသူမစီမှာအိမ်ပိုင်မရှိဘဲနဲ့ငားနေတာပါလို့ပြောလိုက်ပြီးကိုဘက်ကအဲ့ဒီကိုခေါ်တွားပြီးဖို့ညွှန်ကြပါရင်းကာဝီနာရဲ့အိမ်ကိုရောက်တော့သူမကိုလိုက်ပြီးဖမ်းမမှုလို့ထွက်ပြေးဖို့မကြိုးစားနဲ့ဆိုပြီးတတိပေးပါရင်းနေရာကိုရောက်တာနဲ့ကိုဘက်ဟာသူ့ရဲ့ဘိုက်မှာရှိတဲ့ဒဏ်ရာကိုကုတပေးဖို့အတွက်ကာဝီနာကိုပြောပါရင်းမကြခင်ကိုဘက်ရဲ့အတန်ကြောင့်အိမ်ပိုင်ရှင်ကသူမရဲ့အခန်းတစ်ခါကိုလာခောက်ပါရင်းအဲ့ဒီအပြင်တခါရှိမှတွေးဆနေတာကိုလည်းတွေ့ခဲ့ပါရင်းဒီအခါမှာပဲကာဝီနာကအိမ်ရှင်ကိုအန်ဒီရဲ့မဖြစ်စေရှင်တဲ့အတွက်အရာအလုံးအဆင်ပြေတဲ့အကြောင်းအာမခံပါရင်းအဲ့ဒီနောက်မှာပဲကိုဘက်ကကာဝီနာကိုအဝတ်အစားတချို့တောင်းခဲ့ပြီးကန်ကောင်းတာကတော့သူမစီမှာခင်မွန်ဟောင်းရဲ့အဝတ်အစားတချို့ရှိနေတည်ပါရင်းသူအဝတ်လဲနေတော့မှာပဲကာဝီနာကိုတခါဖက်လဲနေခိုင်းပါရင်းအမှန်တကယ်တော့ကိုဘက်ကအင်တာပိုအေဂျင့်တယောက်ဖြစ်ပြီးနောက်တော့အီတလီမှာတာဝန်ခံမာဖီးယားကိုင်းရှိုးဆာမိုယိုးဆွဲလူစီကနေဖုန်းခေါ်ဆိုမှုတစ်ခုရရှိခဲ့ပါရင်းအဲ့ဒီအခါမှာပဲဆာဘိုယိုကကိုဘက်ကိုသူလိုချင်တဲ့ပစ္စည်းရမရမေးခဲ့ပေမဲ့တချို့သောပြဿနာတွေနဲ့ရင်ဆိုင်နေရတဲ့အတွက်အချိန်ပိုပေးဖို့ကိုဘက်ကတောင်းဆိုလိုက်ပါရင်းအဲ့ဒီအခါမှာကာဝီနာကဆက်သွယ်ရေးဆက်ကနေတဲ့စဉ်သူတို့ပြောတာတွေကိုကြားလိုက်ရပြီးကိုဘက်ဟာမာဖီးယားကိုင်းအတွက်လှုပ်ပေးနေတဲ့အကျင့်ပြအင်တာပိုအေဂျင့်ဖြစ်တဲ့အကြောင်းယူဆလိုက်ပါရင်း
အတူချုံပြောမယ်ဆိုရင်ကိုဘက်ကကာဝီနာကိုတခြားတနေရာစီခေါ်တော့ခဲ့ပြီးအဲ့ဒီနေရာမှာကာဝီနာကတတိမွေးလိုက်ကာကိုဘက်ကိုအမှန်တကယ်အကျင့်ပြအင်တာပိုအေဂျင့်ဟုတ်မဟုတ်မေးပါရင်အဲ့ဒါကိုကြတော့ကိုဘက်ကသူနဲ့တွေ့ရဖို့ဟာစာဗီယိုရဲ့မာဖီးယားအဖွဲ့ကိုတခါခိုးဝင်ခဲ့ဖူးတဲ့အကြောင်းရှင်းပြပါရင်ကမကောင်းစွာနဲ့ပဲသူတို့ရဲ့မျက်နှာဖုံးကပို့တော့ခဲ့ပြီးတော့သူရဲ့လက
ကိုအစောပိုင်းမှာလိုက်ဖမ်းရင်ကနေအဲ့ဒါဝေကမီးလောင်တွားခဲ့ပါရင်မကြခင်မှာပဲကိုဗစ်နဲ့ကာဝီနာတို့ကတရားမဝင်ကုန်ပစ္စည်းတွေကိုထပ်ပြီးလူရနိုင်ဖို့အတွက်အယောင်ကိုစလေတချို့ကိုထောင်ချောက်ဆင်ဖို့စီစဉ်ထားတဲ့နေရာမှာရက်လိုက်ပါရင်ကိုဗစ်ကကာဝီနာကိုပိုက်ဆံနေနဲ့ပေးပြီးတော့အယောင်ကိုစလေနှစ်ယောက်နဲ့တွေ့ပြီးကုန်ပစ္စည်းအမြောက်အမြောက်ဝယ်မဲ့သူလူမျိုးဟန်ဆောင်ခိုင်းလိုက်ပါရင်ကာဝီနာကအယောင်ကိုစလေဝင်နဲ့တွေ့တဲ့အခါမှာတရားမဝင်ကုန်ပစ္စည်းအမြောက်အမြောက်ဝယ်ရှင်တဲ့အကြောင်းနဲ့သူမကားထဲမှာပိုက်ဆံပါတဲ့အကြောင်းလည်းပြောပါရင်သူမကိုယူအောင်လဲကိုဗစ်ပေးလိုက်တဲ့ပိုက်ဆံတွေကိုပြပြီးတော့သူတို့ကိုရောင်စီကိုခေါ်သွားခိုင်းလိုက်ပါရင်ဒါပေမဲ့လည်းကုန်တင်နေရောက်ကကာဝီနာကိုရုတ်တရက်ဓာတ်စခန်းအဖြစ်ဖမ်းလိုက်ပြီးပိုက်ဆံအားလုံးကိုအခုပေးခိုင်းလိုက်ပါရင်အေးအေးစီပဲကာဝီနာကသူမဟာပြစ်စည်းလို့ရှင်တဲ့လူမဟုတ်ပဲနဲ့ကားပေါ်ကသူမတငယ်ရှင်လို့ရှင်တာလို့တုံ့ပြန်လိုက်ပါရင်တကခုအမားလုံးမိရင်တော့သူ့တငယ်ရှင်ကသူတို့ကိုတတ်ဖို့အတွက်ဝင်လေးမှမဟုတ်ဘူးလို့လည်းသူမကရှင်းပြပါရင်ချောင်ပိတ်သွားတယ်လို့မျိုးခံစားလိုက်ရလဲနောက်ဆုံးမှာတော့အယောင်ကိုစလင်နေရောက်ကကာဝီနာကိုသူတို့ရဲ့တထေးကိုရောင်စီခေါ်သွားဖို့အတွက်တဘောတူခဲ့ပြီးမကြခင်ပြစ်စည်းပို့တူလာမှာမလို့ကားထဲမှာစောင့်နေဖို့ပြောခဲ့ပါရင်ကားပေါ်ကိုပြင်ရောက်တာနဲ့ကာဝီနာဟာလေးစိတ်မှတမီးကိုသွားခေါ်ရမှာဖြစ်လို့သူမကိုလွတ်ပေးဖို့တောင်းဆိုခဲ့ပေမဲ့ကိုဘက်ကလုံမကိုလစ်လူရှူပါရင်မကြခင်သူတို့ကိုကိုရောင်စီခေါ်သွားမဲ့ကယ်ရီယာတယောက်ရောက်လာပါရင်ကာရီနာနဲ့ကိုဘက်တို့အမြန်ချောဖို့အနောက်ကိုလိုက်တွိုင်းနေပဲရုတ်တရက်သူ့ကိုလမ်းစာပြောက်သွားပါရင်အဲ့ဒီအခါမှာကာဝီနာကအချိန်ကိုသတိထားမိပြီးသူ့သမီးလေးစိတ်ကိုရောက်နေပြီးဆိုတာသိရပါရင်လှုပ်ဝက်ပြီးတော့ကာဝီနာကကိုဘက်ကိုအာယုံပြောင်းလောက်ကထွက်ပြေးပါရင်အဲ့ဒါကိုတီတော့ကိုဘက်ကဒရထွက်သွားခဲ့ပေမဲ့ကားထဲမှာကာဝီနာရဲ့ဖုန်းကိုမတော်ဆတွေ့လိုက်ပါရင်ကာဝီနာကသူ့အကြောင်းကိုအများကြီးသိနေတာကြောင့်သူ့သမီးကိုလေးစိတ်မှပြန်ပြီးဆွဲဖို့ဆုံးဖြတ်လိုက်ပါရင်သိမကြခင်ကိုဘက်ကအရင်ဦးဆုံးလေးစိတ်ကိုရောက်သွားခဲ့ပြီးသူ့အမေကိုရဲအရာရှိနဲ့အတူစောင့်နေတဲ့ကာဝီနာရဲ့သမီးကိုတွေ့ရပါရင်အဲ့ဒီနောက်သူကအင်တဘူအေဂျင့်ဖြစ်တဲ့အကြောင်းပြဖို့အတွက်တွေ့ရတဲ့စိတ်ကိုပြပါရင်ဒါပေမဲ့ကာဝီနာရဲ့သမီးဟာတစုံတစ်ခုမာနီမန်ကိုတိတဲ့အတွက်ထွက်ပြေးဖို့ကြိုးစားပါရင်မကြခင်ကိုဘက်နဲ့ရဲအရာရှိတို့အချင်းချင်းတနက်ချိန်ပြီးတော့လိုက်ဖမ်းခဲ့ကြပါရင်ကိုဘက်ကရဲကိုခုခံမယ်ဆိုရင်ကလေးတေးရလိမ့်မယ်လို့ချင်းချောက်တဲ့အခါမှာတော့ရဲအရာရှိကလည်းလက်နက်ချလိုက်ရပြီးကိုဘက်ကကာဝီနာရဲ့သမီးကိုခေါ်သွားခဲ့ပါရင်လမ်းမှာပဲကာဝီနာရဲ့သမီးဖြစ်သူလူစီကကိုဘက်ကို"သူမကိုဘာကြောင့်များပြန်ပြေးဆွဲတာလဲ"လို့မေးလိုက်ပြီးပိုက်ဆံလို့ရှင်တာဆိုရင်သူမရဲ့အမေစီမှာပိုက်ဆံအများကြီးမရှိတဲ့အတွက်လူမနေပြီလို့ရှင်းပြပါရင်အဲ့ဒီနောက်မြင်ကွင်းကလည်းရဲကင်လက်ကားကိုအလံပြထားတဲ့ကာဝီနာစီကူးသွားခဲ့ပါရင်ကာဝီနာကသူမရဲ့သမီးလေးစိတ်မှရှိနေတဲ့အကြောင်းရှင်းပြပြီးတော့ရဲဝေကိုခေါ်လာပေးဖို့ပြောခဲ့ပါရင်ကာဝီနာဒုက္ခရောက်နေတာကိုတွေ့တော့ရဲဝေကစိတ်တည်ငြိမ်ကြိုးစားလိုက်ပြီးကားထဲကိုဝင်ခိုင်းပါရင်အဲ့ဒီအခါမှာပဲကိုဘက်ကရုတ်တရက်သူတို့စီကိုရှီကလာခဲ့ပြီးကာဝီနာကကိုဘက်ကိုလူဆိုးလို့ပြောကာရဲဝေကိုဖမ်းပေးဖို့အတွက်ချက်ချင်းပဲတောင်းဆိုပါရင်ဒါပေမဲ့ကိုဘက်ကအင်တပိုအေဂျင့်တယောက်ဖြစ်တဲ့အကြောင်းရဲဝေကိုဇီယုံဖို့အတွက်သူ့ရဲ့တစိတ်ကိုအများဆုံးပြပါရင်အဲ့ဒီနောက်မကြခင်မှာပဲကာဝီနာကသူ့သမီးကိုဘက်ရဲ့ကားထဲမှာရှိနေတာသိလိုက်ရပြီးကိုဘက်ကရဲရရှိတယောက်ကိုတနက်နဲ့ချိန်ကအတိအပြောက်မဖြစ်အောင်နေရာစလုံးကိုလက်နက်ချခိုင်းလိုက်ပါရင်ကိုဘက်ကသူ့ရဲ့ပစ္စတိုတွေကိုလွဲပြီးခိုင်းလိုက်ပြီးနောက်ဆုံးတော့အရာရှိနေရာကလည်းသူ့ရဲ့တောင်းဆိုချက်တွေကိုလိုက်နာခဲ့ရကကာဝီနာကိုကားချက်ချင်းပြောင်းဝင်ဖို့အတွက်အမိန့်ပေးလိုက်ပါရင်ကာဝီနာကလည်းကားပြောင်းပြီးတာနဲ့ကိုဘက်ကိုသူ့သမီးရဲ့လက်ကလက်ထိပ်ကိုဖြုတ်ပေးဖို့အတွက်တောင်းဆိုခဲ့ပြီးကံကောင်းစွာနဲ့ပဲကိုဘက်ကလည်းတဘောတူပါရင်လမ်းမှာဆိုရင်ကိုဘက်ကိုဆာဗီယိုကဖုန်းခေါ်ခဲ့ပြီးအလုပ်ပြီးမပြီးမေးပါရင်အဲ့ဒီအခါမှာတူပါပြောမှမတိတော့ပဲနဲ့ဆာဗီယိုနဲ့ဆွေးနွေးဖို့အတွက်လိုအပ်တဲ့အရာတစ်ခုရှိနေလို့သူ့ဘက်မှာလဲလို့မေးပါရင်တိတ်မကြခင်မှာပဲသူတို့ကဆာဗီယိုရဲ့အိမ်ကိုရောက်လာကြပြီးကိုဘက်ကအထဲကိုအမြန်ဆုံးဝင်ပါရင်မကြခင်ဆာဗီယိုရဲ့လူဝေဟာလူစီကိုခေါ်ဖို့အတွက်ရောက်လာကြပြီးကာဝီနာကထိတ်လန့်လျက်အော်ဟစ်ခဲ့ပြီးမဲ့သူမလုံနေတာဘာမှမရှိပါဘူးအထူးသဖြင့်စတီယာရင်နဲ့သူမရဲ့လက်ကိုလက်ထိတ်ခတ်ထားတာကြောင့်ဖြစ်ပါရင်ကိုဘက်ကဆာဗီယိုကိုအချိန်အနည်းငယ်ထပ်ပြီးဖို့အတွက်တောင်းဆိုလိုက်ပြီးဆာဗီယိုကပညာရှိမာဖီးယားတတိတယောက်အနေနဲ့တရားမဝင်ကုန်ပစ္စည်း5ကီလိုကိုခိုးယူဖို့အတွက်နောက်ထပ်တနအိအချိန်ပေးမယ်လို့တုံ့ပြန်ခဲ့ပါရင်ဒါပေမဲ့ကိုဘက်ထပ်ပြီးမအောင်မြင်ဘူးဆိုရင်တော့ပြင်းထန်တဲ့အကျိုးဆက်တွေနဲ့ရင်ဆိုင်ရမှာဖြစ်ပါရင်အဲ့ဒီနောက်မှာပဲကိုဘက်ကကားစီကိုပြန်လာကကာရီနာကလည်းသူမရဲ့သမီးပဲမှလဲလို့ချက်ချင်းမိပါရင်ဆာဗီယိုကသူ့ကိုတရားမဝင်ပစ္စည်းတွေခိုးယူဖို့အတွက်တနအီပဲအချိန်ပေးထားပြီးတော့နောက်ကြမယ်ဆိုရင်လူစီကိုတတ်ပြစ်မယ်ဆိုတဲ့အကြောင်းကိုဘက်ကရှင်းပြပါရင်
ကြားလိုက်ရတာအတွက်ကိုဘက်ကသူမရဲ့သမီးကိုသူ့ရဲ့ပြဿနာဝေထဲမှာပါဝင်ပတ်သက်ခိုင်းတဲ့အတွက်ကာဝီနာကလည်းဒေါ်ရထွက်တော်ပါရင်ကိုဘက်ကစာပေရောရဲ့အမိန့်အားလုံးကိုနားခံနေရတဲ့အကြောင်းရင်းကလည်းကိုဘက်ရဲ့ကလေးကိုလည်းတဆက်ခံအဖြစ်ဖန်ထားတာကြောင့်ဖြစ်ပါရင်ဆိုလိုတာကကိုဘက်ရဲ့ကလေးနဲ့လူစီတို့နေရာဆိုလို့ဟာအန်ဒီရရှိနေလို့သူတို့ကအလုပ်အတူတူတွဲလုပ်ဖို့အတွက်တွန
ကိုပဲထာကွန်ပစ္စည်းအမြောက်အများကိုတောင်းဆိုလိုက်ပြီးတော့ရှားကလည်းသူနဲ့သူ့ရဲ့အဖွဲ့စီမှာစတော့နည်းနည်းပဲရှိတယ်လို့ပြန်ပြောခဲ့ပေမဲ့ကိုဘက်ကမြို့မောင်နောက်ဆုံးမှာရှားကကိုဘက်နဲ့ကာဝီနာကိုသူ့ရဲ့နေရာစီခေါ်သွားခဲ့ပါတယ်ကာဝီနာနဲ့ကိုဘက်ရဲ့ကလေးတွေကိုစောင့်ကြည့်နေပေအပန်းဖြစ်နေတဲ့ဆာဘီယိုစီမြင်ကွင်းကလည်းပြောင်းသွားကာဆာဘီယိုကသူ့ရဲ့မိဘဝေတူလို့ရှ
ပြန်လည်ပြစ်ခတ်မှုဖြစ်ခဲ့ပါသည်ရှားရဲ့အဖွဲ့နဲ့ကာဝီနာတို့အကြားအပြန်အလှန်ပြစ်ခတ်မှုဖြစ်ခဲ့ပါသည်ရှားရဲ့အဖွဲ့ကိုကာဝီနာနဲ့ကိုဘက်တို့ကရှင်းပြရင်နောက်အမလီဆိုအမျိုးသမီးတယောက်အေးကြီးတလုံးနဲ့ထွက်ပြေးဖို့ကြိုးစားနေတာကိုမတော်စားတွေးလိုက်ရပြီးလိုက်ဖမ်းခဲ့ပါသည်သူတို့ကအမလီကိုခြံပိတ်ဖမ်းပြရင်နောက်မကြခင်မှာပဲကာဝီနာကအမလီကိုသူမစီအိတ်ကိုလွှဲပေး
ကိုပဲကစာဗီယိုကိုဆက်သွယ်ပြီးကွန်ပျက်စီရခဲ့ပြီလို့ပြောလိုက်တဲ့အခါမှာတော့မကြာခင်မှာစာဗီယိုကကိုရောင်တစ်ခုကိုလာခဲ့ဖို့ညွှန်ကြားပါတယ်။နောက်တော့ကိုပဲကသူ့ကလေးကိုတက်စကန်ဖမ်းထားတဲ့ကိုရောင်ကိုရောက်လာခဲ့ပါတယ်။ ကာထေကထွက်လာတဲ့အခါမှာပဲကာဝီနာရဲ့အလောင်းအပါအဝင်ကွန်ပျက်စီဝဲနောက်ဖုံးထဲမှာရှိနေတဲ့အကြောင်းစာဗီယိုရဲ့လူဝေကိုပြောလိုက်ပါတယ်။စာဗီယိုရဲ့လူဝေကအဖုံးကိုဖွင့်လိုက်တဲ့အခါမှာပဲပြစ်ခတ်မှုရုတ်တရက်ပေါ်လာပါတယ်။ပြစ်ခတ်မှုအတွင်ကိုရောင်ထဲမှာစာဗီယိုရဲ့လူအနေငယ်ပဲရှိလို့မကြောက်ဖို့ကာဝီနာကိုပြောလိုက်ပါတယ်။စာဗီယိုရဲ့လူကိုရှင်းထုတ်ပြနောက်ကာဝီနာနဲ့ကို
ကိုတောင်းဆိုလိုက်ပါရီဒါပေမဲ့ဆာဗီယိုဟာသူ့ရဲ့တခြားလူတွေမကြခင်ရောက်လာလိမ့်မယ်လို့တုံ့ပြန်ပါရီဆာဗီယိုကတက်စခန်းနေကိုကားထဲထည့်လိုက်တော့ကိုဘက်ကလိုက်ဖို့ကြိုးစားခဲ့ပေမဲ့ကမကောင်းစွာနဲ့ပဲသူ့ကိုဆာဗီယိုကပြစ်ခဲ့ပါရီသူကကာဝီနာကိုအနာယူနိုင်လိမ့်မယ်လို့ယုံကြည်ပြီးတနက်နေ့ချိန်ထားပါရီအဲ့ဒီအခါကာဝီနာကသူမရဲ့တနက်ထားကြီးစံကုန်းသွားမန်းကိုတိလိုက်ရပါရီ
ကိုတတ်ဖွဲ့အတွက်အခွင့်အရေးရတဲ့အခါမှာပဲသူရုတ်တရက်ပြစ်တတ်ခံရရပါလိမ့်ပြစ်ခတ်မှုကကိုဘက်စီကနေဖြစ်ပါလိမ့်အစုံမှာတော့ကိုဘက်ကာဝီနာနဲ့ဒရိယကလေးတွေဟာဒုက္ခကနေလွတ်မြောက်သွားခဲ့ကြပါလိမ့်နောက်တနေ့မှာတော့ကာဝီနာကကိုဘက်ပြီးတဲ့အိတ်ကိုတဲလိုက်ပြီးသူ့ရဲ့တမီးကိုမုတ်တဲခေါ်သွားတာတွေ့ရပါလိမ့်အိတ်ကိုစစ်ဆေးကြည့်လိုက်တော့ပိုက်ဆံနေအများကြီးနဲ့ပြင
လုံးကျေးဇူးအထူးတင်ရှိပါခင်ဗျာ